အားလုံးမဲ့မင်္ဂလာပါသူရဲအန်တာတိန်းမန့်ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့မြန်မာပြည်နဲ့ပတ်သက်ပြီးတရုတ်ပြည်လုံးဝဖျက်ဖျက်ထားတဲ့သမိုင်းကြောင်းတစ်ချို့ကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်ရှီလျာကျေပြောလာတဲ့နေနေမိတ်ချင်းထိဆက်နေတဲ့မြန်မာနိုင်ငံရဲ့တရုတ်ပြည်ကြားထဲမှာနေပေါင်းများစွာပြည်ပခန့်ပြင်းစင်စွာနဲ့ပြည်ထိုင်နိုင်ခဲ့ကြပါတယ်မင်းမင
နှစ်ပတ်စလုံးကိုအခွန်အခရပြီးဆောင်နေခဲ့ရပါတယ်။နေဆက်အခြေအနေရာဆိုလို့ရှိရင်တော့ချင်းမင်းဆက်1930ခုနှစ်ကိုရောက်ရှိတဲ့အခါမှာတော့စတင်ပြောင်းလဲလာခဲ့ပါတယ်။ရှမ်းနယ်ရီအပေါ်မှာတရုတ်တွေရဲ့စိတ်ဝင်စားမှုကပုံပုံမြင်မာလာခဲ့တယ်။ယူနန်ဘုရင်ခဏဆိုလို့ရှိရင်ရှမ်းဆော်ဘွားရီအပေါ်မှာအခွန်အခကိုနှစ်ဆတိုးမြင့်ပြီးတော့ကောက်ခံခဲ့ပါတယ်။ရှမ်းဆော်ဘွားရီကတော့အဲ့ဒီချက်ကိုလက်မခံနိုင်ပါဘူး။အဲ့ဒီအတွက်ကြောင့်မလို့မြန်မာမင်းထံကိုတင်ပြခဲ့ပါတယ်။မြန်မာဘုရင်တွေကလည်းရှမ်းဆော်ဘွားရီနဲ့ပူးပေါင်းပြီးတော့ကောက်တုံမြို့မှာခံတပ်တစ်ခုကိုတည်ဆောက်ပေးခဲ့ပါတယ်။တရုတ်တွေရဲ့ပထမကျူးကျော်စစ်ကဆိုလို့ရှိရင်တော့1965ခုနှစ်နှစ်ဦးပိုင်းမှာစတင်ခဲ့ပါတယ်။1965ခုနှစ်နှစ်ဦးပိုင်းမှာမြန်မာတပ်တွေအနေနဲ့ယူရီးယားကိုတိုက်ခတ်သိမ်းပိုက်ဖို့အတွက်ကောက်တုံမှာတဆွဲထားတဲ့စစ်သည် 2,000 ကျော်အားမြို့အားခေတ္တခဏဆုတ်ခွာစေခဲ့ပါတယ်။အဲ့ဒီအချိန်ကိုအခွင့်ကောင်းယူပြီးယူနန်ဘုရင်ခန့်ဟာနေဆက်မှာကုန်တဲ့အချင်းချင်းဖြစ်ပွားခဲ့တဲ့ပရိပက္ခကိုခုတုံးလုပ်ခဲ့ပါတယ်။အဲ့ဒီနောက်1965ဒီဇင်ဘာမှာမြန်မာပိုင်နဲ့အတွင်းကိုစတင်ကျူးကျော်ခဲ့ပါတယ်။အင်အား 3,500 ခန့်ရှိတဲ့တရုတ်ယူနန်တပ်ဖွဲ့အားဆိုလို့ရှိရင်တော့ကောက်တုံမြို့ကိုအလွယ်တကူပဲတိုက်ခတ်သိမ်းပိုက်နိုင်ခဲ့ပါတယ်။ဒါပေမဲ့တလအကြာမှာပဲဗိုလ်ချုပ်နေမျိုးစီသူရဲ့တပ်တွေကအပြင်းထန်လာရောက်ပြန်လဲတိုက်ခတ်တဲ့အတွက်ကြောင့်မလို့တရုတ်တွေကတောင်းမခံနိုင်တော့ပဲပြန်လဲဆုတ်ခွာထွက်ပြေးခဲ့ရပါတယ်။ဗိုလ်ချုပ်နေမျိုးစီသူရဲ့တပ်တွေကဆိုလို့ရှိရင်တော့ယူနန်နယ်ပြူအာလွင်ပြင်အထိတိုင်အောင်တရုတ်တွေကိုလိုက်လံတိုက်ခိုက်နိုင်ခဲ့ကြပါတယ်။ပထမစစ်ပွဲမှာတော့တရုတ်စစ်သည်3,000ခန့်ဟာဆိုလို့ရှိရင်မြန်မာတို့ရဲ့လက်ချက်ဖြင့်စာရေးစာပြက်လက်မှုရောဂါဗေဒရောကြောင့်ကြာဆုံးခဲ့ရပါတယ်။ယူနန်ဘုရင်ခန့်ဟာဆိုလို့ရှိရင်လည်းစစ်ပွဲရှုံးနိမ့်မှုကြောင့်မိမိကိုယ်ကိုမိမိအဆုံးစီခဲ့ပါတယ်။အဆိုပါစစ်ပွဲရှုံးနိမ့်မှုကြောင့်တရုတ်အေဂရစ်မင်းကြီးလည်းဒေါသပုတ်ထားခဲ့ပြီးဇီဂျန်နဲ့ဂွန်ဇိုးနယ်တွေကိုအောင်နိုင်ခဲ့တဲ့နမဲကျော်စစ်သူကြီးရန်ရင်ဂျူးကိုပြည်သိမ်းတပ်ဖွဲ့ဤစစ်တေနာပရိအဖြစ်ခန့်အပ်ခဲ့ပါတယ်။ဒုတိယအကြိမ်တရုတ်ကျူးကျော်စစ်ကတော့1966ခုနှစ်မှာစတင်ခဲ့ပါတယ်။1966ခုနှစ်ဂျွေဦးမှာတော့တရုတ်တို့ရဲ့ပြည်သိမ်းတပ်ဖွဲ့ဘိုးစစ်သူကြီးရန်ကစတင်ကိုပြင်ခဲ့ပါတယ်။စစ်သူကြီးဟာဆိုလို့ရှိရင်တော့ကောင်းတုံမြို့ကိုကျော်ပြီးတော့အထက်ဗမာပြည်ကိုတိုက်ရိုက်ထိုးစစ်ဆင်ဖို့အတွက်အစီအစဉ်တွေစတင်ရွေးဆွဲခဲ့ပါတယ်။သူ့ရဲ့အဓိကရည်မှန်းချက်ကတော့မြန်မာတပြည်လုံးကိုတရုတ်ပြည်ရဲ့ပိုင်နဲ့အတွင်းသို့တူးသွင်းဖို့ပဲဖြစ်ပါတယ်။စစ်သူကြီးဟာဆိုလို့ရှိရင်ဘုံဘုံမြို့ကိုတိုက်ခိုက်သိမ်းပိုက်ချေကုပ်ယူပြီးတော့အင်းဝကိုတိုက်ရိုက်ချီတက်ရန်ဖြစ်ပါတယ်။မြန်မာတို့ကလည်းတရုတ်တို့ရဲ့စီမံချက်ကိုကြိုတင်ရေးစားမိတဲ့အတွက်ကြောင့်မလို့အေယာဝတီမြေကြောင်းတစ်လျှောက်မှာခန့်စစ်တီကိုကောင်းစွာပြင်ဆင်ခဲ့ပါတယ်။စစ်သူကြီးမဟာသီရသူရာကဘုံဘုံမြို့ကိုလက်လွတ်ဖို့အတွက်အမိန့်ပေးခဲ့ပြီးတောင်ဘက်မိုင်အနည်းငယ်သာဝေးတဲ့ကောင်းတုံမြို့မှာစစ်တီအင်အား 15,000 ပြည်သူလူမျိုးအမြောက်တပ်ဖွဲ့များနဲ့ခန့်စစ်ကိုအခိုင်အမာပြင်ဆင်ထားခဲ့ပါတယ်။ဒါအပြင်စစ်တီအချို့ကိုလည်းယူနန်နယ်ချာကန်ဟောင်မြို့မှတောင်ဘက်ချမ်းဘုံဘုံတို့ပတ်ကချီတက်စေခဲ့ပါတယ်။ရှင်စစ်တီတွေဟာဆိုလို့ရှိရင်1966ဒီဇင်ဘာလမှာဗမော်မြို့ကိုအခုခံမရှိဘဲနဲ့လွယ်လင်းတကူတင်ပိုက်နိုင်ခဲ့ပါတယ်။အဲဒီနောက်မှာတော့စစ်ထောက်ပံ့ရေးစခန်းအဖြစ်အခြေချခဲ့ပါတယ်။ကောင်းတုံမြို့အားဆက်လက်တိုက်ခတ်ခဲ့ပါတယ်။ဒါပေမဲ့လည်းဗလာမင်းထင်ရဲ့ခုခံတိုက်ခိုက်မှုကြောင့်တရုတ်တို့အကြအဆုံးများခဲ့ရပါတယ်။ဒီဇင်ဘာလအကုန်မှာတော့မဟာသီရသူရရဲ့တပ်တွေဟာဆန်းတောင်နယ်စီကနေဆင်းသက်လာရတဲ့ကြောင့်မလို့တရုတ်စစ်တီ 4,500 ခန်းဗမော်မြို့မှာအပိတ်မိခံခဲ့ရပါတယ်။တရုတ်ရဲ့စိတ်တဲ့အင်အားပိုင်းကြာဆင်းလာတဲ့အချိန်မှာတော့မြန်မာတို့ရဲ့ထိုးစစ်ဆင်ပွဲကြီးစတင်ပါတော့တယ်။စစ်နှစ်ဖက်ညှက်ပြီးတော့ရင်ဆိုင်လိုက်ရတဲ့အတွက်ကြောင့်မလို့တရုတ်တို့ရဲ့တပ်တွေဟာမခံနိုင်တော့ဘဲနဲ့အရှင်းမြောက်ဘက်ကယူနန်နယ်အတွင်းကိုအေရာရီမီယူအတိုင်းဆုတ်ခွာခဲ့ရပါတယ်။မြို့ရဲ့အရှိချမ်းမှာတော့ဗလာမင်းထင်ရဲ့တပ်ဖွဲ့၊မြို့ရဲ့အနောက်ဘက်မှာတော့မဟာသီရသူရာရီတပ်ဖွဲ့တွေကခက်ချက်မကွာလိုက်လံစစ်ဆင်ခဲ့ရာယူနန်နယ်အတွင်းရှိတရုတ်ပိုင်မြို့5မြို့အားဆက်လက်သိမ်းပိုက်အောင်နိုင်ခဲ့ပါတယ်။အောင်နိုင်သူမြန်မာတပ်ဖွဲ့တွေကဆိုလို့ရှိရင်တော့အမြောက်လက်နက်ရွှေငွေများကိုတရုတ်မြို့များကနေသိမ်းပိုက်ပြီးတော့နေပြည်တော်လို့ပြန်လည်သိမ်းယူခဲ့ကြပါတယ်။ဒုတိယတစ်ကြိမ်စစ်ရှုံးခဲ့ရတဲ့ဖြစ်တရုတ်အေဂရစ်ချင်းလုံဟာဆိုလို့ရှိရင်စစ်သူကြီးရန်ကိုမိမိကိုမိမိအဆုံးစီရင်ဖို့အတွက်အမိန့်ချမှတ်ခဲ့ပါတယ်။တတိယကျူးကျော်စစ်ကိုတော့1969ခုနှစ်မှာစတင်ခဲ့ပါတယ်။စစ်ပွဲနှစ်ပွဲကိုရှုံးလိုက်ရတဲ့အတွက်ကြောင့်မလို့တရုတ်အေဂရစ်တို့အနေနဲ့မြန်မာနိုင်ငံကိုအထင်တုံးဝမသိရတော့ပါဘူး။1969ခုနှစ်မှာတော့မန်ချူရဲ့နမဲကျော်စစ်သူကြီးမေရွေကိုစစ်တေနာပရိအဖြစ်ခန့်အပ်ခဲ့ပါတယ်။မေရွေဟာဆိုလို့ရှိရင်တော့အေဂရစ်ရဲ့တမတ်တော်ဆက်သူတယောက်လည်းဖြစ်ပါတယ်။မေရွေဟာဆိုလို့ရှိရင်မိုးကုံပိုင်းမှာစစ်ကြောင်းနှစ်ကြောင်းခွဲပြီးထိုးစစ်ဆင်ဖို့စတင်စီစဉ်ခဲ့ပါတယ်။ပင်မစစ်ကြောင်းကို၎င်းကိုယ်တိုင်ဦးစီးကနမတူချောင်းအတိုင်းလာရှိုးကိုတင်ပိုင်ရနှင့်ဘိုချုပ်အီတန်ဂီဦးစီးတဲ့ဒုတိယစစ်ကြောင်းဟာဗမော်လမ်းကြောင်းအတိုင်းချီတက်ရန်ဖြစ်ပါတယ်။စစ်စီရင်ရည်မှန်းချက်ကတော့အင်းဝါမြို့ကိုအရှိအအနောက်နှစ်ဖက်ညှက်ပြီးတိုက်ခိုက်ရန်အတွက်ဖြစ်ပါတယ်။မြန်မာတို့ဘက်ကလည်းဘိုချုပ်
ို့အီတန်ကီရဲ့ဒုတိယစစ်ကြောင်းကိုကောင်းတုံမှနေမျိုးစီသူကိုဦးစီးထိန်ချုပ်စေပြီးလမင်းထင်နဲ့မဟာသီရသူရဲတပ်များကတော့အရှေ့မြောက်ဘက်မှာရှိတဲ့ပေမစစ်ကြောင်းကိုထိန်ချုပ်ဖို့အတွက်စီစဉ်ခဲ့ပါတယ်။1969ခုနှစ်နိုဝင်ဘာလမှာတော့မင်းရွေ့ရဲ့တပ်တွေအားဆိုလို့ရှိရင်ဘုံဘော်ကိုသိမ်းပိုက်ပြီးကောင်းတုံတောင်ဘက်ဟန်စင်အားရိတ်ခါစခန်းအဖြစ်စစ်တီတော်9000နဲ့အဆောင်ချထားခဲ့ပါတယ်။အဲဒီနောက်စစ်တီအား15000ဖြင့်အင်းဝါမျိုးတို့ဆက်လက်ချီတက်ခဲ့ပါတယ်။အဲဒီနောက်ဂုတ်ထိပ်အရောက်မှာတော့နေမျိုးစီသူရဲ့တပ်တွေနဲ့ရင်ဆိုင်ခဲ့ရာနေမျိုးစီသူတပ်တွေကစုခွာပီးခဲ့ရပါတယ်။အဲဒီအချိန်မှာပဲမဟာသီရသူရရဲ့တပ်တွေအားဆိုလို့ရှိရင်တော့ကောင်းတုံကအနောက်ဘက်မှာဝင်ရောက်တိုက်ခတ်ပြီးရန်သူရဲ့ရိတ်ခါထောက်လန်းတွေကိုဖျက်တောက်ခဲ့ပါတယ်။မင်းရွေ့တပ်တွေကတော့စုခွာသွားတဲ့နေမျိုးစီသူရဲ့တပ်တွေနောက်ကိုတောက်လျှောက်လိုက်ခဲ့ရာ1968နေဦးပိုင်းမှာတော့အင်းဝါမျိုးမြောက်ပိုင်းမိုင်30အကွာမှာရှိတဲ့စင့်ကူမျိုးကိုရောက်ရှိလာခဲ့ပါတယ်။ဒါပေမဲ့လည်းတောင်ဘက်မှာရှိနေတဲ့အီတန်ဒီရဲ့တပ်တွေကိုမဟာသီရသူရရဲ့တပ်တွေကထိန်းချုပ်လိုက်နိုင်တဲ့အတွက်ကြောင့်မလို့တပ်နှစ်ဖက်ဟာဆိုလို့ရှိရင်ဟန်ချက်ပြတ်သွားခဲ့ရပါတယ်။အင်းဝါခံစစ်မှာတော့စင်ဖြူရှင်မင်းတရားကြီးကိုတိုင်ဂျီရိုမင်းသားတွေနဲ့အတူတကွလက်တွဲပြီးစင့်ကူမျိုးမှာတဆွဲထားတဲ့တရုတ်တွေကိုတံပြင်ထိုးစစ်ဆင်နွှဲခဲ့ပါတယ်။တရုတ်တို့ရဲ့ရှေးလျားလှသောထောက်ပံ့ရေးလမ်းကြောင်းကိုဗိုလ်မှူးတိန်ကြားမင်းခေါင်ရဲ့ပျောက်ကြားတပ်ဖွဲ့တွေကအဆက်မပြတ်ဖျက်တောက်တိုက်ခတ်သဖြင့်ပြုတ်တို့အနေနဲ့ရိတ်ခါခင်းရဲ့အခက်အခဲများစွာတွေ့ရှိလာခဲ့ရပါတယ်။မင်းရွေးရဲ့အခြေအနေအရဆိုလို့ရှိရင်လည်းထိုးစစ်ကနေခံစစ်အသွင်ကိုကူးပြောင်းလာခဲ့ရပါတယ်။ဘုရားရှိတဲ့အီတန်ကြီးရဲ့တက်ရီယာဆိုလို့ရှိရင်လည်းအချဆုံးများစွာဖြင့်စုတ်ခွာခဲ့ရပါတယ်။1968အရောက်မှာတော့မင်းရွေဟာလည်း၎င်းတို့ရဲ့တက်တွေကိုစုတ်ခွာစေပြီးဟန်စင်အရောက်မှာတော့ပုဂ္ဂိုလ်ကိုအဆုံးစီခဲ့ပါတယ်။ထောင်ပေါင်းများစွာသောတရုတ်ဧကရေရဲ့နာမည်ကျော်အလံကိုင်းတက်ဖွဲ့ရီယာဆိုလို့ရှိရင်လည်းရှမ်းတောင်တန်းတွေကြားမှာမြန်မာတို့ရဲ့တိုက်ခတ်မှုရောဂါဗျာဒိုကြောင့်တည်ဆုံခဲ့ရပါတယ်။1969ခုနှစ်မှာတော့တရုတ်တွေအနေနဲ့မြန်မာနိုင်ငံကိုစစ်တုဒ္ဒကျူးကျော်စစ်ထမ်းမှန်ဆင်နွှဲခဲ့ပါတယ်။ကွင်လောင်ဧကရေက၎င်းရဲ့ဝါရီစစ်သူကြီးဖူဟောင်းကိုအလံကိုင်းတက်ဖွဲ့ဝင်6000အားကုကဲတောင်ဝင်ပြတ်ခဲ့ပါတယ်။ဖူဟောင်းအားဆိုလို့ရှိရင်တက်တော်3ခုပြည့်စစ်မျက်နှာ3ခုဖွင့်တိုက်ခိုက်ရန်စီမံခဲ့ပါတယ်။စစ်ကြောင်းတစ်ခုဟာဗမော်နဲ့ကောင်းတုံကိုတိုက်ခိုက်ရန်ဖြစ်ပါတယ်။အခြားစစ်ကြောင်းနှစ်ကြောင်းအားဆိုရင်ဗမော်နဲ့ကောင်းတုံကိုရှောက်ခွင်းပြီး ARR မြစ်တစ်ဖက်တစ်ချက်မှာမြေယိုအတိုင်းစုံစင်ပြီးအင်းဝါတို့တိုက်ခိုက်ရန်ဖြစ်ပါတယ်။မြစ်အတွင်းတိုက်ခိုက်မှုကိုအထောက်အကူဖြစ်ဖို့အတွက်ရက်လီရာပေါင်းများစွာကိုလည်းပါဝင်စေခဲ့ပါတယ်။မြန်မာတို့ဘက်ကလည်းမဟာသီရသူရကိုစစ်တေနာပရိအဖြစ်ခန့်အပ်ခါဗလမင်းထင်အားကောင်းတုံတမှုအဖြစ်တောင်းဝင်ပြတ်ခဲ့ပါတယ်။မြန်မာတပ်ဖွဲ့မှာတော့ပြင်းထန်စစ်ပွဲပရိဒီမီလော်ရဲ့နာမည်ကျော်မတ်စကတ်စတီးယားစစ်သည်များဟာဗလမင်းထင်ရဲ့လက်အောက်မှာပါဝင်လာခဲ့ပါတယ်။မဟာသီရသူရဟာဆိုရင်ဗရင်ရေတပ်နဲ့အတူအော်တိုဝါလာဇန်မှာပုံမော်တို့ချီတက်ခဲ့ပါတယ်။ဖူဟောင်းဟာဆိုလို့ရှိရင်မိုးမကုန်ခင်မှာပဲအလောင်းစားဆန်စွာဖြင့်ထိုးစစ်ပွဲစတင်ခဲ့ပြီးအစီအစဉ်အတိုင်းပုံမော်နဲ့ကောင်းတုံမျိုးများကိုတိမ့်ပိုက်ဖို့အတွက်ချီတက်လာခဲ့တယ်။ဒါပေမဲ့လည်းတရုတ်တပ်များကိုဗလမင်းထင်ရဲ့တပ်တွေဟာကောင်းတုံမှာထိတ်ချုပ်နိုင်ခဲ့ုံသာမကပဲဒီကြောင်အတိုင်းချီတက်လာတဲ့တရုတ်ရဲ့စစ်ကြောင်းတွေဟာဆိုလို့ရှိရင်တော့မြန်မာရေတပ်ကြီးတပ်တွေရဲ့နှစ်ဖက်ညံထိုးစစ်များကြောင့်အကြအဆုံးအလုံးလျာများပြားခဲ့ရပါတယ်။ရွှေညောင်ပင်ခန့်တက်အားသိမ့်ပိုက်နိုင်ခဲ့တော့လေကောင်းတုံနဲ့ပုံပေါ်မှာရှိနေတဲ့မဟာသီရသူရရဲ့တပ်များကတရုတ်တို့အားလုံးဤဘကိုဝိုင်းပတ်ပိတ်ဆို့နိုင်ခဲ့ပြီးနိုဝင်ဘာလအတွင်းမှာပဲရွှေညောင်ပင်ခန့်တက်အားပြန်လည်သိမ့်ပိုက်နိုင်ခဲ့ပါတယ်။တရုတ်စစ်တီ2000ကျော်ကြာဆုံးခဲ့ရပြီးပိတ်ဆို့ခံလိုက်ရသောအချိန်တွင်မြန်မာတို့ရဲ့စစ်သူကြီးမဟာသီရသူရဟာဖူဟောင်းထံတဝင်လာတစောင်းကိုပေးပို့လိုက်ပါတယ်။အဆွေတော်စစ်သူကြီးယခုငါသည်တင်တို့အားဝိုင်းထားသည်ယခုအခြေအနေမှာငါတို့အနိုင်ရသည်။သို့သောယခုတင်းဤတက်ရှုံးနေလျင်နောက်ထပ်တဒက်တင်တို့ထလာမည်။တဒက်ပြီးတဒက်ထထခါခါလာမည်ဖြစ်ကပြည်သူတို့ကနားနေရမည်မဟုတ်ငါတို့နှစ်ဖက်ပြည်သူအကျိုးကြီးကစစ်ပြင်းမှုအတွက်တဝင်လာတစောင်းပေးပို့ခဲ့ပါတယ်။အဲဒီနောက်1969ဒီဇင်ဘာ13ရက်နေ့မှာအောက်ပါအချက်လက်များပါဝင်တဲ့စစ်ပညာရှင်စာချုပ်ကိုချုပ်ဆိုခဲ့ပါတယ်။နံပါတ်1တရုတ်ပြည်အတွင်းခေါ်လုံနေသောမြန်မာမင်းများအားပုံကံနဲ့စော်ပွားများအားလုံးလက်နက်ဆွမ်းရမည်။နံပါတ်2တရုတ်တို့အနေဖြင့်မြန်မာပိုင်းရှမ်းဒေသအားထိပါခြင်းမရှိစေရ။မြန်မာတို့ရဲ့အချုပ်အခြာပိုင်းနက်ကိုလေးစားရမည်။နံပါတ်3နှစ်ဖက်စစ်တုံးပန်းများပြန်လည်လွှတ်ပေးရမည်။နံပါတ်4နှစ်ဖက်မင်းများဟာမဟာမိတ်အဖြစ်ချီကြီးစွာဆက်ဆံ၍အပြန်အလှန်တန်တဲများထားရှိရမည်။အဲ့လိုအချက်တွေချုပ်ဆိုပြီးတဲ့အခါမှာတော့တရုတ်မြန်မာစစ်ပွဲကြီးဟာပြီးဆုံးသွားခဲ့ပါတယ်။ကျွန်တော်ဒီနေ့တင်ဆက်ပေးလိုက်တာကတော့တရုတ်တွေအနေနဲ့မြန်မာတွေနဲ့ပတ်သက်ပြီးတော့လှုပ်ဝက်ထားတဲ့သမိုင်းကြောင်းတချို့ပဲဖြစ်ပါတယ်။ဒီနေ့တင်ဆက်ပေးလိုက်တဲ့ဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကို Like and Share လုပ်ပါပေးဖို့တောင်းဆိုချင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။